အားလုံးပဲမင်္ဂလာပါကျွန်တော်တို့ပဲจูเบท11ကိုဒေါင်းရတာခက်ပြီးတော့ install လုပ်ရတာခက်နေတဲ့လူတွေအတွက်ကျွန်တော်ဒီဟာလေးကိုကျွန်တော်တင်ပေးလိုက်တာဖြစ်ပါတယ်ကျွန်တော်တို့ link ပေါ်မှာတင်ပေးထားတဲ့ file လေးကို download မရတဲ့လူတွေအတွက်ကျွန်တော် download ဆွဲပြီးတော့ကျွန်တော် zip ပြန်ထုတ်ပြီးတော့အကုန်လုံးပေါင်းပြီးတော့တစ်ခုတည်းအနေနဲ့ပြန်တင်ပေးထားပါတယ် media file ကနေ Google Drive ကနေအဲ့နှစ်ခုကနေကျွန်တော်တင်ပေးထားပါတယ်လောလောဆယ်တော့ကျွန်တော် Google Drive ကနေပြီးတော့တင်ပေးထားတာလေးကို download ဆွဲတာလေးပြပေးပါမယ်ကျွန်တော်တို့ဖုန်းနဲ့ပဲဆွဲကြပါမယ်เนาะ အဲ S <S <ess> ့တ <S ess> ေ <S ess> ာ့အရင်ဆုံးကျွန်တော်ပေးထားမဲ့ဗီဒီယိုကျွန်တော်ဗီဒီယိုအောက်မှာ link ပေးထားပါမယ်အဲ့ဒီ link ကိုကျွန်တော်တို့ link ကိုတစ်ချက်နှိပ်မယ်ပေါ့နော်အဲ့တော့တစ်ချက်နှိပ်လို့လည်းရတယ် link ကို copy ကူးလို့လည်းရတယ်အဲ့တော့ကျွန်တော်ကဒီမှာကျွန်တော်ရဲ့ Google Drive ရဲ့ link ပေါ့နော်ဒီ link ကိုကျွန်တော်ခြာပေးထားမယ်အဲ့ဒီ link ကို copy ကူးမယ်သုံးမဟုတ်လဲတစ်ခါကြကြလို့ရှင့်လေနှိပ်လိုက်တာနဲ့သူက browser ရဲ့တန်းသွားတယ်ဒါမှမဟုတ်ရင်ကိုယ်စိတ်ကြိုက် browser နဲ့တောင်းချင်းနေဆိုရင် link ကို copy ကူးလိုက်ပါ Select all လုပ်ပြီးတော့ copy နှိပ်လိုက်ပါမယ်ဟုတ်ပြီ copy နှိပ်ပြီးလို့ရှင်ကိုဒေါင်းချင်နေ browser ပေါ့နော်ကျွန်တော်ကတော့ UC browser သုံးနေဖုန်းထဲမှာဆိုရင်ဖုန်းထဲမှာဆိုရင် UC browser သုံးနေကြဖြစ်နေတဲ့အတော့ကြောင့် UC browser အနေနဲ့ဒေါင်းပြပါမှာမယ် Google Drive ကနေပြန်တင်ပေးထားတာဖြစ်တဲ့အတော့ကြောင့်လွယ်လဲလွယ်ပါတယ်ပြီးတော့ကြာတော့ကျွန်တော်တို့အကုန်လုံးကိုတစ်ခုသေးဖြစ်ပေါင်းပြီးတော့ကျွန်တော်လုပေးထားတာဖြစ်ပါတယ်ဟုတ်ပြီ UC browser ကိုဖွင့်ပြီးလို့ရှင်ကျွန်တော်တို့ဒီ message bar မှာခုနက ကျော်ထားတဲ့ link လေးကိုဒီနေရာလေးမှာထည့်ပြီးတော့ paste and go ပေါ့เนาะနှိပ်ပါမယ်အရလွယ်ပါတယ်เนาะဒါဆိုတော့ရှင်ကျွန်တော်တို့ JCB 11ကိုဒီမှာ loading လေးဆွဲနေပါဘေးဒီပေါ်မှာမြားလေးရှိပါမယ်အဲ့ဒီမြားလေးကိုနှိပ်လိုက်တာနဲ့သူတို့ download လုပ်มาဖြစ်ပါတယ်အဲ့တော့သူကဒီဟာနှိပ်လည်းရတယ်ဒီပေါ်ဟာလေးနှိပ်လည်းရတယ်เนาะဟုတ်ပြီအဲ့ download ထဲဝင်လိုက်ပြီဆိုရင် အဲ့ကဗ so right. ိုင်းရပ်စ်ကင်းနေဆိုရတာနဲ့စာနဲ့အတူတူဒီမှာကျွန်တော်တို့ရဲ့ဖိုင်ကိုပြပါပြီဒီမှာ၈ 00MB ၈00ကျော်တယ်နော်ဒီမှာ download anyway ဆိုတာကိုနှိပ်လိုက်တာနဲ့ဆပါပြီးတော့ download ဆွဲမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကတော့ zip ဗန်ပေါင်းပေးထားတဲ့အတွက်ကြောင့်ပြပိုလွယ်သွားလိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော်တို့ခုနဖိုင်ကိုဒီမှာ download ဆွဲနေပြီဖြစ်ပါတယ် ဟုတ်ကဲ့နော်အဲ့တော့ဒီ download ဆွဲပြီးသား file ကို computer ထဲမှာထည့်ပြီးရော့ zip ဖြည်မယ် install လုပ်မယ်အဲ့ဒါလေးကိုကျွန်တော်ဆက်ပြီးရှင်းပြပေးပါမယ်နော်ကျွန်တော်တို့တွေ phone ထဲမှာ download တာတဲ့ choose bit 11 file လ um, ေးကို computer ထဲကိုအကူးထည့်ပါမယ်အခုအဲ့တော့ကျွန်တော်တို့ရဲ့ phone မှာ USB ကြိုးထိုးပါမယ်ကျွန်တော်ကဆောင်းမိ phone ဖြစ်နေတဲ့အတွက်ကြောင့်ဒီမှာ USB type c ကြိုးထိုးမယ်နောက်တချောင်းကို computer မှာသုံးမလို့ laptop မှာထိုးလိုက်ပါ တို့ပြီးလို့ရှင်ကျွန်တော်တို့ကိုယ့်ရဖုန်းမှာနော်ဖိုင် transparency ဒီလိုမျိုးပြပါလိမ့်မယ်เนาะဒီလိုမျိုးပြလိမ့်မယ်အဲ့မှာကျွန်တော်တို့ဖိုင် transparency ကိုနှိမ့်ရပါမယ်ဒါကတော့ဖုန်းတစ်လုံးနဲ့တစ်လုံးနည်းနည်းမတူတာလေးတွေရှိပါမယ်ကိုဖုန်းမျိုးစားလိုင်းနည်းနည်းလေးရွှေ့လို့ရပါတယ်နော်နည်းနည်းလုပ်ကြည့်ပါပြီးလို့ရှင်ကျွန်တော်တို့ကွန်ပျူတာကိုသွားကြာမယ်ခုနဖိုင် transparency ကိုနှိမ့်လိုက်တာနဲ့ဒီမှာကျွန်တော်တို့ဖုန်းရဲ့ internal storage လေးဒီမှာတက်လာပါ ಬಿ တက်လာလို့ရှင်ကျွန်တော်တို့ဒီမှာသူ့ရဲ့ internal storage ထဲကိုဝင်မယ် ဒါဆိုရင်ဖုန်းထဲမှာရှိတဲ့ file နေဖြစ်ပါတယ် file manager ပေါ့เนาะဒီထဲကိုရောက်သွားတဲ့အခါမှာကျွန်တော်တို့ခုနကတော့ UC browser UC browser ထဲမှာ download ထတာဖြစ်တဲ့ကြောင်းကျွန်တော်တို့ရဲ့ file ဒီမှာ UC download ဆိုတဲ့ထဲကိုရောက်သွားမှာပါ UC download ဆိုတာတွေ double click နှိပ်ပါအဲ့ဒီမှာဒါကတော့ကျွန်တော်ကဒီမှာ video file ဆိုပြီးတော့ကျွန်တော် folder လေးတစ်ခုဆောက်ထားတဲ့အတွင်းကြောင်းဒီကိုရောက်နေဖြစ်ပါတယ်နည်းနည်းလေးကြည့်ပြပါဟုတ်ပြီနော်ဒီလို folder မှာဆောက်ထားရင်ဒီအပြင်မှာရောက်နေပါပါ အဲ့တော့ကျွန်တော်တို့ခုနဖိုင e ်ကိုကြည့်မယ်ဆိုရင်ဒီလိုတဲမှာဒီမှာ choose bit 11ဆိုပြီးဒီနေရာမှာပေါ်နေပါမယ်ကျွန်တော်ကတော့ download ဆွဲပြီးသား computer နဲ့ copy သားဖြစ်တဲ့တော့ကြောင်းကျွန်တော်ဒီဟာဒီအဆင့်ကိုကြော်သွားပါမယ်ဒီကောင်ဒီ choose bit 11လို့သဘောထားမယ်ဒီကောင် right click နှိပ်မယ် copy နှိပ်မယ်เนาะ copy နှိပ်မယ်ပြီးလို့ရှိရင် desktop ဘာလွတ်တဲ့နေရာကို right click နှိပ်မယ် paste ဆိုတာနှိပ်မယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ computer ပေါ်ရောက်သွားမှာဖြစ်ပါတယ် အဲ့ဒါវិញကျွန်တော်တို့ဖုန်းကိုဖြုတ်လိုက်လို့ရပါ ಬಿ ။ desktop မှာဒီမှာจูเบท11ဆိုလဲခုနကကျွန်တော်တို့ download ထားတဲ့ file လေးရောက်သွားပြီဒီမှာ zip file လေးအဲ့ဒီកောင်လေးကိုကျွန်တော်တို့ raw ဖြည်မယ်ဆိုလို့ရှိရင်အကောင်းဆုံးအားတော့ကျွန်တော်တို့ရဲ့ Windows 10ဆိုလို့ရှိရင်လဲ anti-virus ကိုပိတ်ထားရင်ပိုကောင်းပါတယ်။ကျွန်တော်က Windows 10တောင်းတာဖြစ်တဲ့တော့ကြောင့် anti-virus ကိုပိတ်ထားပါမယ်။အဲ့တော့ကြောင့်ဒီအောက်ကမြားလေးကိုနှိပ်မယ်ဒီမှာဒိုင်းပုံစံလေးเนาะ Windows Defender အဲ့ဒါလေးကိုနှိပ်မယ်ဒီနေရာလေးမှာ ချက်နေမြဲပ okay. ြီးလို့ရှင့်ဒီမနီဆက်တင်ဆာရှိပါတယ်မနီဆက်တင်ကိုဝင်လိုက်ဝင်ပြီးကျွန်တော်တို့အပေါ်မှာ real time production ဆိုတာကိုပိတ်ထားလိုက်ပါဒီလိုမျိုး yes လို့ဖြည့်လိုက်ပါโอเคဒါဆိုရင်ကျွန်တော်တို့ add video ကိုဖြည့်လိုက်ပါဘီကဲကျွန်တော်တို့ရဲ့ကွန်ပျူတာမှာခုန file ကြီးပိတ်11ရပြီဆိုလို့ချင်းကြီးပိတ်11ကိုဖြည့်ချထားလိုက်ပါမယ်ဒီမှာ extract here ကျွန်တော်ဒီမှာပဲလွယ်လွယ်လေးဖြည့်လိုက် damage လို့လဲ folder တစ်ခုဆောက်ပြီးရွှေလဲရပါတယ်ကျွန်တော်ก็ဒီมาอล้วแห่ extract here လို့ဖြည့်ไล่တယ် गा ဆိုရင်သူ zip ဖြည်နေပါ ಬಿ zip ဖြည်လိုက်ရင်ကျွန်တော်တို့ရဲ့ file นี่สุထားได้ file เองเอาไปย้ายถวายมาဖြစ်ပါတယ်เอาละเราจะ ဒီဒီတန်းတန်းလေးဖြစ်သွားအောင်လေဒီမှာ folder တခုထပ်쌓เอาละအရင်အဆောက်လေးရရเนาะဒီမှာခဏ A ဆိ र र ုတာလေးပဲပေးလိုက်တော့เนาะဟုတ်ပြီဒီဒီဒီသေးပေါ့เนาะအခုကျွန်တော်တို့တွေဒီမှာ step 1 step 2 step 3အဲ့တာတွေအကုန်လုံးပေါ့အကုန်လုံးကိုခုနကျွန်တော်တို့ folder ထဲကိုထည့်လိုက်ပါ folder ကိုဆောက်ပြီးမှာအဲထဲမှာ zip ဖြည်လေးရရเนาะဒါတော့ကိုအဆင်ပြေလေလောက်ကြပါ အခုကျွန်တော်တို့ဒီမှာ1 One, two, three, four, five, six, 2 3 4 5 6 7အဝင်တော့အဲ့ဒီပိုင်း၄ရှိရအဲ့ဒီမှာမှသူ့ရဲ့ start အတိုင်းပဲသွားပါမယ် step 1ကိုဝင်မယ်ဒီမှာ AI sensor control ကို install ထည့်မယ်ဒီလိုမျိုး yes နေမယ် ก็เอาก็หลวยซอดไป install ลงได้เส้นซอเลยจนปฐมาตินไปได้วีหัวแถวมาเลย YouTube อ่ะวิดีโอตัวคู่มาเลยปาไปได้ครับเนี่ยเอาเราดาวดิโก install ตะเส้นนี้ลงตัวบาเอาไปเนาะดิมา next ตัวบาล้วไหนไป accept ตัวบาล้วไหนไป install ลงเลยบาถ้าเจอว่าลงี้ซาผิดไหนเราจังไม่ไม่ป่าเราเนาะพี่รู้สิดิมา step 2เนี่ยหาของเลย ဒီ source license น่ะစာဆိုတဲ့ဟာကိုလေ double click နှိပ်ပြီးတော့ install လုပ်လိုက်ပါ။သူကတော့เนเนကြာတယ်ခင်ဗျာ။သူကเนเนကြာတယ်။ install လုပ်နေတဲ့အချိန်နှိမှာဆောင်းရတာเนเนကြာပါတယ်။ပြီးလို့ရှင်ဒီ star 3မှာကဒီ Microsoft Visual C 2015စာရှိတယ်။အဲ့ဒီဟာကို install လုပ်လို့ရှင်သူကကို့မှာတခြား version နဲ့တင်ပြီးသားဖြစ်နေတယ်ဆိုလို့ရှင်ဒီကောင်က error ပြပါတယ်။အဲ့တော့ဒီကောင်က low end မှာတင်မှာမ low end လေတခြား version ရှိနေလို့ရှင်လဲတင်ကြရမလို့ပါဘူး။ အဲ့တော့ step 4က library manager ထည့်သွင်းပါ step 5ကဒီ ASIO driver ထည့်သွင်းပါပြီးရ step 6က jube 11ကို install လုပ်လိုက်ရင်ရပါပြီနောက်ဆုံးအဆင့်ကတော့ step 7ကဒီ file တွေအကုန်လုံးကိုကျွန်တော်တို့ရဲ့ခုနက jube software တွေရ software ရှိနေတဲ့ program file ထဲကိုဝင် ਆ မှာဖြစ်တဲ့အဲကြောင့်ဒီ file တွေအကုန်လုံးကို step 7နဲ့ရ file တွေအကုန်လုံးကိုအကုန် select လုပ်ပြီးတော့ right click copy နှိပ်ပါနှိပ်ပြီးကျွန်တော်တို့ရဲ့ file အဲ့မှာရှိလဲသိခြင်းရင်ခုနကျူးဘိတ် install လုပ်လိုက်တဲ့အခါမှာဒီကျူးဘိတ်ဆိုတော့ကျူးဘိတ်11ဆိုတော့ file လေးကဒီလို desktop ပေါ်မှာဒီလိုလေးပေါ်လာမှာဖြစ်တယ်ဒီလိုပေါ်လာမှာဖြစ်ပါတယ်အဲ့တော့ပေါ်လာတဲ့ file လေးပေါ်မှာ right click နှိပ်မယ် open file location ကိုရွေးမယ်အဲ့တော့သူ file location ရောက်လာပြီးပေါ်လာပြီးဆိုလို့ရှိရင်ခုနကျွန်တော်တို့ရဲ့ step 7ရဲ့ file ဒီကို right click နှိပ်ပြီးတော့ copy နှိပ်ပြီးတော့ဒီလွတ်တဲ့နေရာလေးကို right click နှိပ်ပြီးတော့ base ตัวเอาให้นเลยบ่าอะแล้ว copy กุ้มมา replace ลงมาเลยဆိုရင် replace ลงပါมั้ยဆိုတာကိုယူရွေးมั้ย तू อ่ะအဲ့ဒီမှာ find နေกုံတော့ replace ลงมา delete ละဆိုတာเมยလို့ရှင်ဒီမှာအမှန်ချစ်ချစ်ပြီးတော့ continue နှိမ့်လိုက်ပါနှိမ့်လိုက်လို့ရှင် तू อ่ะ find နေกုံတော့ဒီခြေကိုกู้แท้ต่อมาဖြစ်တယ်ဒီလိုမျိုးกู้ซะมั้ยเนาะ การย้ายไปဆိုလို့ရင်အကောင့်လုံးပေးလိုက်ပြီတော့ကျွန်တော်တို့ desktop ဘဝ desktop virtual 11ဆိုတဲ့ဟာကို double click နှိပ်ပြီးဖွင့်လายရပါပြီ2000 years later အားလုံးစင်ပြေကြမှာထင်ပါတယ်ခင်ဗျာ